ါခင်ဗျမင်္ဂလာပါရှင်ဒီပူပီသတင်းဌာနကနေ့စဉ်နေ့တိုင်းတင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖတ်စရာများအစီအစဉ်ကနေတော့ကြိုဆိုပါရစေဒီကနေ့အစီအစဉ်ကတော့အော်တိုဘာလ29ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေဂျာနယ်တွေကစိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာတွေကိုကျွန်တော်အောင်သူနဲ့မတ်တူတူအလို့ဝတင်ဆက်ပေးကြပါပါဟုတ်ကဲ့ပါမတ်တူတူအဝေးဒီကနေ့ထွက်လာတဲ့သတင်းစာတွေကနေပြီးတော့စိတ်ဝင်စားစရာကောင်းတဲ့မျက်နှာဖုံးအကြောင်းအရာတွေကိုပထမဆုံးအနေနဲ့ရွေးချယ်ပေးပါဦးဗျဟုတ်ကဲ့ပါရှင်မျက်နှာဖုံးသတင်းတွေကပထမဆုံးရွေးချယ်ထားဆိုလို့ရှင်တော့7 day မှာပါတယ်သမရမဲဆန္ဒနယ်တွင်ကြိုတင်မဲရမပေးဖို့မိ၍မဲဘုံတဘုံချိတ်ပိတ်တဲ့ဒါကတော့အစိုးရဝန်ထမ်းတူဂျားဖြတ်ရေကောက်ပွဲအတွက်ကြိုတင်မဲပေးရာတွင်ရမပေးဖို့မိသောကြောင့်မဲဘုံတဘုံကိုချိတ်ပိတ်ခဲ့ရသည့်ဖြစ်စဉ်တောင်မွေမဲဆန္ဒနယ်တွင်လည်းဖြစ်ပွားခဲ့တာကိုဒါရေးသားဖော်ပြထားတာပါဟုတ်ကဲ့ဆန္ဒချိန်မှာပါတယ်စီမံကိန်းများဆောင်ရွက်ရာတွင်ဗန်နာငွေဆုံးရှုံးမှုဖြစ်ပေါ်လာပါကကြောတာရင်သားမခွဲကြပဲဥပဒေနဲ့အညီဆောင်ရွက်ရမည်ဟုဆိုပြီးတော့ဒါရည်သားဖော်ပြထားတာပါဒါကတော့စီမံကိန်းများဆောင်ရွက်တာအတွင်းအဆင့်လိုက်ခွဲရန်ချခွဲယူကြပြီးပြည်သူအတွက်ထိထိရောက်ရောက်မရှိသည့်ဗန်နာငွေဆုံးရှုံးမှုများဖြစ်ပေါ်လာကြပါကကြောတာရင်သားမခွဲကြပဲဥပဒေနဲ့ညီဆောင်ရွက်ရမည်ဟုနိုင်ငံတော်သမ္မတဦးဝင်းမြင့်ကအောက်တိုဘာလ28ရက်နေ့တွင်ပြောကြားထားတာကိုဒါရည်သားဖော်ပြထားတာပါဟုတ်ကဲ့ပါခင်ဗျ The Voice မှာပါတယ်ငြိမ်းချမ်းရေးအစည်းအဝေးများယာယီမတက်ဟု KNU ဥက္ကဋ္ဌအကြောင်းကြားထားဆိုတဲ့သတင်းလေးဒါကတော့ KNU အမျိုးသားအစည်းအရုံး KNU အဖွဲ့အချိန်ယူဆွေးနွေးရမည့်ကိစ္စများရှိရင်ငြိမ်းချမ်းရေးနဲ့ပတ်သက်သည့်လက်တလောအစည်းအဝေးများယာယီမတက်ဟုအမျိုးသားပြန်လည်တင့်မြတ်ရေးနဲ့ငြိမ်းချမ်းရေးဘူဌာနဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ထံ KNU ဥက္ကဋ္ဌကအောက်တိုဘာလ28ရက်နေ့တွင်အကြောင်းကြားစာပေးပို့ထားတယ်ဆိုပြီးတော့လေဒီမှာရေးသားဖော်ပြထားပါတယ်ဟုတ်ပါဒီသတင်းကတော့ကျွန်တော်စိတ်ဝင်စားစရာကောင်းတဲ့တင်ပြပို့လို့လည်းပြောရတယ်ပေါ့နော်ကျွန်တော်တို့ဒီအစိုးရကလက်ရှိမှာငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုအသုံးခွန်ဆိုင်လိုက်ပြီးတော့လုပ်နေတယ်လုပ်နေတဲ့အချိန်မှာဆွေးနွေးမှုတွေလုပ်တယ်ပေါ့နော်ဒါပေမဲ့အကြက်ခက်တွေသုံးတက်တယ်ပေါ့နော်လက်ရှိငြိမ်းချမ်းရေးဖြစ်စဉ်ကတက်နေရက်တက်နေတယ်ပြီးတော့အရှိကိုဆက်တိုးလို့မရတဲ့အနေအထားမျိုးတွေရှိတယ်ဆိုပြီးတော့သုံးတက်ကြတယ်ဒါပေမဲ့ပြီးခဲ့တဲ့ရပိုင်းတော်ကကျွန်တော်တို့ဒီနေပြီးတော့မှထေတီကောင်းဆောင်တွေတွစ်ဆုံပွဲကိုလုပ်ခဲ့တယ်အဲ့ဒီတွစ်ဆုံမှုနောက်ပိုင်းမှာဒီလိုမျိုးတင်ပြမျိုးတွေပြန်ပြီးတော့ထွက်လာတာလဲစိတ်ဝင်စားစရာကောင်းတယ်ဆိုပြီးတော့ထပ်ပြီးတော့သုံးတက်ကြပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပဲကျွန်တော်တို့ဒီမှာဒီ The Voice ပေါ့နော်ဒီ A The Dancer မှာကျွန်တော်တို့ AI သားအဝေါ်ကနေအဲ့ဒီအကြောင်းကိုရေးသားထားတယ်ပြကျွန်တော်ဖတ်ပြပေးပါမယ်ဟုတ်ကဲ့ညဉ့်ညဉ့်ခီးရတဲ့ယခုထပ်ပို့ပြီးတော့နေစီခြင်းတယ်ဆိုပြီးတော့အဲ့ဒီတိုင်းကိုရေးသားထားပါတယ်တတတော်မှာအဲ့ကျင်းပါနေတဲ့ငញ្ញရေးဆွနေပွဲတွေတက်ရောက်ပါဝင်မှုတဲ့ကရင်မျိုးသားစီယုတ် KMU ကအရာကြီးရဆိုင်ထားကြောင်းကျင်းညာချက်ထွက်ပေါ်လာခြင်းကတဲ့လေခဲတဲလဲဖြစ်နေတဲ့မြန်မာငញ្ញရေးအတွက်အကောင်းတဲ့လက္ခဏာတော့မဟုတ်ပါဘူးတဲ့မျိုးသားပြန်လဲတက်မြက်ရေးနဲ့ငញ្ញရေးဘူဌာနအနေနဲ့အဲ့ဒီကျင်းညာချက်နဲ့ပတ်သက်ပြီးတော့တစုံတရာတုံ့ပြန်ပြောဆိုမှုဒါမျိုးတွေထုတ်ပြန်ကျင်းညာတာမျိုးတွေမရှိသေးတဲ့အတွက်ကြောင့်မလို့အခြေအနေကိုအဖြူအမဲယတိပြက်ပြောဆိုဖို့ကတော့ခက်ခဲတယ်တဲ့ဒီတဲ့အမှန်ဖြစ်မယ်ဆိုရင်တော့မြန်မာငញ្ញရေးခရီးအတွက်ရတမအေးစရာဖြစ်ပါလေတကယ်မို့ဒီဆောင်ရေးလုပ်ငန်းတွေကအပြောလွယ်တဲ့တော့အလုတ်ခက်လာတဲ့အတွက်အခုကဲ့သို့ကိစ္စတွေအပေါ်မှာဘေးကနေတော့ဝေဖန်ထောက်ပြတာတွေမများတာပဲလေအပြုသဘောဆောင်တဲ့ဝေဖန်ထောက်ပြမှုတွေမရှိဘူးဆိုမရှိလျင်လည်းပဲတဘာဝမကြလာပါဘူးတဲ့တပေါင်း60ကျော်ကြာမြင့်လာခဲ့တဲ့ပြည်သူစစ်ကိုရက်စဲဖို့အဲ့ဒီနှစ်ပိုင်းမှာတဲ့တစ်ဖက်နဲ့တစ်ဖက်တစ်ဖွဲ့နဲ့တစ်ဖွဲ့အပြန်အလှန်နားလည်မှုတွေယုံကြည်မှုတွေလေးစားမှုတွေပြည့်ယုံလာတာကိုတဲ့ဘယ်လိုအစိုးအစိုးရများတဲ့နေချင်းကြချင်းအဆဆအရာရာအစီအမေချောမွေ့သွားစေအောင်မစွမ်းဆောင်နိုင်ကြအောင်အများလက်ခံနားလည်ထားကြပြီးဖြစ်ပါတယ်ဆိုပြီးတော့အေးဒါကရေးသားထားပါတယ်ဒီမှာတော့နေချင်းလုပ်ငန်းစဉ်နဲ့ပတ်သက်တဲ့ဖြစ်စဉ်တွေအကြောင်းအရာဒီမှာဆက်ပြီးတော့ရေးသားဖော်ပြထားတာရှိပါတယ်ကျွန်တော်နောက်ဆုံးတစ်ခုတို့ကျွန်တော်ဖတ်ပြပေးပါမယ်ထပ်မံရေးကြည့်တာကတဲ့အစိုးရရဲ့စီမံခန့်ခွဲမှုအောက်မှာရှိနေပြီးတဲ့အစိုးရသဘောထားအမြင်ကိုတိုက်ရိုက်ထင်အပ်စေတဲ့အမျိုးသားပြန်လည်တင့်မြတ်ရေးနဲ့နေချင်းဘူဌာနရဲ့နေချင်းလုပ်ငန်းစဉ်တွေနေချင်းဆွေးနွေးပွဲတွေကိုကမကထပြုတ်ပြီးတော့စီစဉ်ကျင်းပတာတွေအဓိကတာဝန်ရှိသူတက်ဆိုင်သူအဖွဲ့အစည်းတွေအပေါ်မှာဆက်ဆံရေးသဘောထားတွေကလည်းဗက်မြချိန်ဝင်ရှာညီနေစေဖို့ဖြစ်ပါတယ်တဲ့ဘယ်လိုပဲဖြစ်စေငញ្ញရေးမှုတည်ဆောက်ရေးလုပ်ငန်းတွေရတဲ့အစဉ်တစ်ပြည့်အစဉ်ပြေချုံးဝင့်နေရမှာလို့မဆူနိုင်တဲ့အတွက်ကြောင့်တခဲတရရတခါမှာတော့နားလည်မှုတွေလွဲချော်တာတွေအစဉ်မပြေမှုတွေရှိတတ်ပါတယ်တဲ့လက်ရှိ KMU ပြဿနာကိုလည်းမူလကအားလုံးနဲ့သတ်မှတ်ထားခဲ့တဲ့မူပေါင်းနဲ့မတွေ့ဖယ်ပဲရှစ်ခီးကိုတဲ့ဆက်လက်ချီတက်နိုင်မဲ့နီလန်းကောင်းတွေကိုမကြမီရှာဖွေတွေ့ရှိနိုင်မဲ့ဆိုတော့ယုံကြည်မျှော်လင့်ပါတယ်ဆိုတော့အေးဒါကတော့ထောက်ပြပေးထားတာပါဒါဆိုတော့တရေအဆက်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့အေးဒါကတော့ထောက်ပြထားတယ်အဲ့ဒီမှာစိတ်ဝင်စားစရာကောင်းတာကကျွန်တော်တို့7 day ဒရဲစာမှာကျွန်တော်တို့ဒီခေါဥကဘူမီခေါဥကပြောဆိုတဲ့ကိစ္စပေါ့နော်အေးကျွန်တော်တို့ထိန်းသိမ်းတွေ့ဆုံမှုမှာကျွန်တော်တို့ KMU ကနေပြီးတော့ဒီ yes ရွှေဖို့အတွက်အကြောင်းကြားတယ်ပေါ့နော်ဒါပေမဲ့လည်းဒီဥက္ကဋ္ဌစောမှုသူစစ်ဖို့ကတော့သူကတော့မရဘူးဒီလိုပဲသွားမယ်ငါဗီဒီယိုအာနာတုံးတယ်မင်းတို့ကတော့ထုတ်ချင်တယ်ထုတ်ဆိုပြီးတော့အဲ့လိုမျိုးပုံစံမျိုးပြောပြီးတော့ဒီအစိုးရကိုလာတက်တယ်ပေါ့ဆိုတော့ဒီမှာ तू ကပြောထားတယ်အဲ့ဒီအားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဝီဝါတာကွဲကြရတယ်ရှိတယ်ပေါ့နော်ဒီ KMU ကဒီတော့လာမဲ့လုံးမဲ့ဆွေးနွေးပွဲတွေမှာဘာကြောင့်မတက်တာလဲပေါ့နော်ဒါပေမဲ့သူတို့ရဲ့ထုတ်ပြန်ကြမှာတော့ရေးသားထားတယ်ဆိုပေမဲ့လည်းဒီအကြောင်းနဲ့ပတ်သက်ပြီးတော့တုံ့ပြန်ကြတော့အစိုးရဘက်ကလည်းထုတ်ပြန်ထားတာမရှိပါဘူးဒါပေမဲ့ရောက်ပိုင်းအဖွဲ့တွေဖြစ်တဲ့ကျွန်တော်တို့ဒီ
တော့၃ဘွဲ့နဲ့လည်းကျွန်တော်တို့တယုတ်မှာဆွေးနွေးဖို့ရှိတယ်လို့ကျွန်တော်တို့ဒီတရက်နဲ့၃ရက်ပေါ့နော်ကျွန်တော်တို့ရန်ကုန်မြို့သားပြည်လဲတင်ပြရေးနဲ့ငင်းငယ်ရေးဌာနမှာလည်းကျွန်တော်တို့လက်မှတ်မထိုးရသေးတဲ့မြောက်ပိုင်းအဖွဲ့တချို့နဲ့ KMPP အဖွဲ့တွေကိုဒီမှာတွဲဆုံဆွေးနွေးဖို့အတွက်လှုပ်ထားတာတွေရှိပါတယ်။ဟုတ်ကဲ့ပါမတူတော့ဘူးမတူတော့ဘူးနောက်ထပ်ဗာသတင်းတွေရွေးချယ်ထားတာရှိပါသေးလဲ။ဟုတ်ကဲ့ရှင်ကျွန်မရွေးချယ်ထားတဲ့သတင်းလေးကတော့မြန်မာတိုင်းမှာပါတဲ့သတင်းလေးကိုရွေးချယ်ထားပါတယ်။နိုင်ငံစီပွားရေးမျှော်လင့်သလောက်ဖြစ်မလာခဲ့ပြည်သူများထောက်ခံမှုကြဆင်းလာမည်ကိုပါတီဥက္ကဋ္ဌပူပန်နေကြောင်း NLD ပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွတ်မြန်မာတိုင်းနေစဉ်တို့ပြောဆိုဆိုတဲ့သတင်းလေးပါပဲ။နိုင်ငံစီပွားရေးမျှော်လင့်သလောက်ဖြစ်မလာခြင်းကြောင့်ပြည်သူများထောက်ခံမှုကြဆင်းမည်ကိုပါတီဥက္ကဋ္ဌဖြစ်သူဒေါအောင်ဆန်းစုကြည်ပူပန်နေကြောင်း NLD ပါတီပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးတွန်းကအောက်တိုဘာလ28ရက်နေ့၌မြန်မာတိုင်းနေစဉ်သတင်းစာကိုပြောဆိုခဲ့တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာ။လောလောဆယ်မှာတဲ့စီးပွားရေးကပြည်သူများမျှော်လင့်သလောက်ဖြစ်မလာတဲ့အခါပြည်သူတွေထောက်ခံမှုကြားဆင်းသွားမှာကိုကျွန်တော်တို့ရဲ့ပါတီအနေနဲ့အစိုးရပူပန်မှုတွေရှိနေပါတယ်ကျွန်တော်တို့ကလုံနိုင်သေးအစွမ်းကုန်စ조사နေပါတယ်ဒီပါတီတွေဗဟိုအလုံးမှုဆောင်တွေအဖွဲ့ဝင်တွေပါတီလွှတ်တော်ကိုယ်စားလှယ်တွေနိုင်ငံရေးလုံပိုင်ခွင့်ရှိသူတွေအားလုံးဟာဥပဒေဘောင်အတွင်းကအစွမ်းကုန်လှုပ်ဆောင်နေပါတယ်ဟုထောက်တာမျိုးညွန့်ကပြောကြားထားပါတယ်မိမိတို့ရဲ့ဈာဖြတ်ရွေးကောက်ပွဲအောင်နိုင်ရေးလှုပ်ရှားမှုများအလုံးပြည့်စုံတဲ့လောက်ရှိသွားပြီဖြစ်ကြောင်းရခင်အောင်နိုင်ခြင်းနေခဲ့သည့်နေရာများတွင်လည်းအားပေးမှုများတိတိကျကျတိုးလာကြောင်းလည်းဒီမှာထပ်ပြီးပြောကြားထားပါဗျ။ဘယ်မဲဆန္ဒမနေမဆိုတဲ့ကျွန်တော်တို့နိုင်မဲ့အခွင့်အလမ်းတွေရှိနေပါဗျ။လုံးဝမနိုင်ဘူးလို့ပြောတဲ့နေမည်မရှိပါဘူး။ကျွန်တော်တို့အကြောင်းမဲ့နိုင်မဲ့လို့ပြောတာလည်းမဟုတ်ပါဘူး။ကျွန်တော်တို့မှာလေးလာကွင်းစင်ပြီးတွက်ချက်ထားတာတွေရှိပါတယ်။ဒါတွေအရကျွန်တော်တို့ပြောဆိုရခြင်းဖြစ်ပါတယ်လို့လည်းဒီမှာရေးသားပြောဆိုထားတာရေးသားဖော်ပြထားတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာ။ကုန်တယ်များနဲ့စက်မှုလုပ်ငန်းရှင်များအတင်းချုပ်ကြီးရဲ့2018ခုနှစ်အတွင်းဒုတိယအကြိမ်သုတေသနစစ်တမ်းတွေအရတဲ့ပြည်တွင်းစီးပွားရေးအခြေအနေတည်တဲ့ပထမအကြိမ်သုတေသနစစ်တမ်းဤတွေ့ရှိချက်များအခြေအနေများထက်ဆိုးရွားစွာကျဆင်းနေကြောင်းတွေ့ရသည်တဲ့2016-2019တို့တွင်လည်းပြုလုပ်ခဲ့သောသုတေသနနှင့်နှိုင်းယှဉ်မှာက2018ခုနှစ်အတွင်းစီးပွားရေးအဆိုးရွားဆုံးကျဆင်းတဲ့ရှိသည်ကိုတွေ့ရကြောင်းလွန်ခဲ့တဲ့ဩဂုတ်လအတွင်းကထုတ်ပြန်ထားတဲ့ထုတ်ပြန်ချက်မှာလည်းဖော်ပြထားပါတယ်ဆိုပြီးဒီမှာရေးသားဖော်ပြထားပါတယ်ဒါကတော့လက်ရှိမှာပေါ့နော်ဒီမြန်မာနိုင်ငံရဲ့စီးပွားရေးမျှော်လင့်သလောက်ဖြစ်မလာကျဆင်းနေတဲ့အတွက်ပြည်သူတွေထောက်ခံမှုကျဆင်းမှာကိုပါတီရဲ့ဥက္ကဋ္ဌဆိုရင်ပူပန်နေရဆိုပြီးတော့လည်းဒါရေးသားဖော်ပြထားတယ်ဟုတ်ကဲ့ဒါတော့တော်တော်မျိုးညွန့်မေးပြီးတော့ရေးသားထားတယ်အဲ့ဒီနောက်မှာပဲကျွန်တော်တို့ခုဒီပါတီနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့တဲ့ဘက်ကိုကျွန်တော်ထပ်ပြီးရွေးချယ်ပေးခြင်းနဲ့ဒါတော့စံတော်ချိန်တရင်းစာမှာဖော်ပြပေးထားတဲ့တဲ့မှာအားလုံးကပြောကြသလိုပေါ့နော်ပါတီကကျွန်တော်တို့ရွေးကောက်ပွဲရဲ့ဂရီကိုကိုတေကိုတချို့ကိစ္စတွေမှာအတန်တိတ်နေတယ်ပေါ့နော်ဒါဥပမာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုတာမျိုးတွေပေါ့နော်ဒီမှာတော့ရေးသားထားတာကဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးတဲ့အာကျုမန်တန်ဆောင်ရွက်နေပါတယ်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့အာကျုမန်တန်ဆောင်ရွက်နေစေဖြစ်ကြောင်းမြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဗဟိုလုံးမှုဆောင်ဖွဲ့ဒုတိယဥက္ကဋ္ဌမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာစောမြင့်မော်ပြောဆိုလိုက်တာပါသူပြောတာကတော့ကျွန်တော်တို့နိုင်ငံမှာလိုအပ်နေသေးတဲ့ဒီမိုကရေစီအမြင့်တွယ်မှုဆိုတာကျွန်တော်တို့ဆက်လျှောက်ရမယ့်လမ်းကြီးဖြစ်ပါတယ်။ဒါကတော့ပန်းခင်းတဲ့လမ်းတော့မဟုတ်ပါဘူးတဲ့။စူးခင်းတဲ့လမ်းပါတဲ့။ဒီအတွက်ကျွန်တော်တို့ဆောင်ရွက်စရာတွေအများကြီးရှိပါတယ်တဲ့။တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးနိုင်ငံရေးကျွန်တော်တို့နိုင်ငံမှာဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးတည်ထောင်ရမှာအဟံသာဖြစ်နေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုတာကျွန်တော်တို့ပြည်သူကိုကတိပေးခဲ့ပြီးဖြစ်ပါတယ်။ဒီဟာကအကောင့်ထဲဖော်ဖို့ဆိုတာကကြီးလေးတဲ့တာဝန်ဖြစ်ပါတယ်တဲ့။ဒါပေမဲ့ဒီတာဝန်တွေကိုကျွန်တော်တို့ခေါင်းမရှောင်ပါဘူးတဲ့။ကျွန်တော်တို့အားကျိုးမှန်သက်ဆောင်ရွက်နေတဲ့အကြောင်းနဲ့အတိပေးလိုပါတယ်ဆိုလို့ပြောပါတယ်။ဒါကတော့မန္တလေးတိုင်းဒေသကြီးပြည်ဦးလေးမြို့မှာရှိတဲ့မြို့တော်ဒီ28ရက်နေ့ကဒီဒေသခံပြည်သူတွေနဲ့ပါတီကိုယ်စားလှယ်ပါတီအဖွဲ့ဝင်တွေတွေ့ဆုံတဲ့အခါမှာပြောဆိုခဲ့တာပါဒီမှာထပ်ပြီးတော့သူပြောတာရှိပါသေးတယ်အစင်းစင်းနဲ့ထိန်းကျောင်းလာပါတယ်တဲ့ပါတီစည်းကမ်းထိန်းသိမ်းရေးတွေကတိုင်းနယ်ပြည်နယ်နဲ့အလိုက်ဖွဲ့စည်းထားပါတယ်တဲ့တိုင်ကြားမှုတွေကိုစီစစ်ပါတယ်တဲ့ပြီးရင်လည်းပါတီကနေတဲ့အရေးယူတာတွေလည်းရှိပါတယ်တဲ့ပြည်သူတွေအတွက်အဂရိကင်းစင်တဲ့အဖွဲ့ဝင်တွေရဖို့ပါတီရဲ့အရေးတွေတက်ဖို့ပါတီဝင်တွေကိုထိန်းကျောင်းရမယ်ဆိုတဲ့အားလုံးသဘောပေါက်ပါတယ်တဲ့ပါတီဝင်တွေနဲ့နားလည်ပါတယ်ဆိုပြီးတော့ပြောပါတယ်ဒါကတော့ဒီပါတီဟာပါတီတွေကမှကျွန်တော်တို့ဒီမိုကရေစီမဆန်ဘူးပြောဆိုဆွေးနွေးမှုတွေမရဘူးဒီလိုမျိုးဝေဖန်သုံးသပ်မှုတွေရှိနေတာလည်းပတ်သက်ပြီးတော့ကျွန်တော်တို့ဒီမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မော်ကပြောဆိုခဲ့တာပါဒါအပြင်တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဟာတိုင်းသားလူမျိုးပေါင်းစုံနဲ့ဖွဲ့စည်းထားတဲ့ပါတီဖြစ်တဲ့အတွက်ကြောင့်ဂျာပြည့်ရေကောက်ပွဲမှာနဲ့ပါတီကိုကြည့်ပြီးတော့မဲပေးဖို့အတွက်လည်းဒေါက်တာစောမြင့်မော်ကပြောဆိုခဲ့ပါသေးတယ်ဆိုပြီးတော့ပေါ်ပြပေးထားပါတယ်ထပ်ပြီးတော့ဒါတော့ဒီဂျာပြည့်ရေကောက်ပွဲနဲ့ပတ်သက်ပြီးတော့ဒါမဲဆွေတဲ့အနေထားမျိုးလည်းပြောလို့သုံးသလိုရတာပေါ့နော်။ဟုတ်ကဲ့ပါရှင်။အာသတင်းနောက်တစ်ပုဒ်အနေနဲ့70ရာသတင်းလေးကိုရေးချက်ထားပါရစေ။ပကံဒေတာငလင်းအနေမြေပုံထုတ်ပြန်ရေးမြေသားတိုင်းထွာမှုများစတင်ဆိုတဲ့သတင်းလေးပါပဲ။ဟုတ်ကဲ့ပါဗျာ။ပကံရှေးအောင်ရှင်ကျေးမှုနယ်မြေ၌ဖျားစီရီများ၏ခန္ဓာရေးအခြေအနေသိရှိနိုင်ရန်မြေဒုအလွာများကိုတဲ့တိတ်သေးစအခြေအနေကတိုင်းတာမှုရလတ်များကို2019ခုဖေဖော်ဝါရီလတွင်ထုတ်ပြန်နိုင်ရန်နဲ့ဆောင်ရွက်နေကြောင်းရှေးအောင်သူတေသနနှင့်အမျိုးသားပြရိုက်ဦးစီးဌာနပကံရုံးခွဲတာဝန်ရှိသူတွေကပြောကြားထားပါတယ်။ပြီးခဲ့တဲ့စက်တင်ဘာလထဲမှာမြို့ဟောင်းတဝိုက်ကိုကွင်းဆင်းပြီးတော့မြေလွာတိုင်းတာမှုတွေလုပ်ခဲ့ပါတယ်။
တိုင်းနာပြည်ရဲ့ရလဒ်တွေထုတ်ပြန်မှုဆက်လက်လှုပ်ဆောင်နေပါတယ်2019ဖေဖော်ဝါရီလောက်မှာပထမအဆင့်မြေလွှာတိုင်းတာမှုမြေပုံကိုထုတ်နိုင်မှာပါဟုလည်းဒါအဆိုပါဌာနဆိုင်ရာမှဦးစီးအရာရှိဦးပြည့်ဖြိုးကူကပြောကြားထားရလဲဖြစ်ပါတယ်ပကံဒေတာအတွက်တဲ့ငလင်အနေမြေပုံတိုင်းတာခြင်းလုပ်ငန်းများကိုတဲ့စင်ကာပူနိုင်ငံနိုင်ငံတက္ကသိုလ်မှမြေကဘာစောင့်ကြည့်ရေးအဖွဲ့မြန်မာနိုင်ငံမြေငလင်ကော်မတီရန်ကုန်နည်းပညာတက္ကသိုလ်တို့ကအကူအညီဖြင့်ပူးပေါင်းဆောင်ရွက်ထားခြင်းလည်းဖြစ်ပါတယ်တဲ့ဒီမှာဆက်လက်ရေးသားဖော်ပြထားတော့အခုကတဲ့ပထမအဆင့်နေတဲ့အောက်ခံမြေသားတွေကိုတိုက်တာမှုတွေအဆင့်ပဲရှိပါသေးတယ်အဲ့အရာတွေအကုန်ပြီးသွားပြီဆိုမှရတဲ့ရလက်တွေကိုစင်ကာပူအဖွဲ့နဲ့ပူးပေါင်းပြီးမြေပုံတစ်ခုထုတ်သွားမယ်နောက်ဒုတိယအဆင့်မှာလည်းဒီလိုပဲလုပ်သွားမှာပါဟုလည်းဒီမှာရေးသားဖော်ပြထားပါတယ်လက်ရှိတွင်ပုဂံရှေးအောင်ရင်ကျေးမှုနယ်မြေတွင်စက်တင်ဘာလကုန်ထိမြေသားတိုက်တာမှုများကို3ချိန်ကွင်းစင်လေ့လာခဲ့ပြီးနေရာပေါင်း300ကျော်မှာတိုက်တာစစ်ဆေးမှုများပြုလုပ်ထားကနိုဝင်ဘာလတွင်ထပ်မံတိုက်တာသွားမည်ဖြစ်ကြောင်းလည်းဒီမှာရေးသားဖော်ပြထားပါတယ်။ဒါကတော့ပုဂံဒေတာငလင်အနေမြေပုံပေါ့နော်။ဒီထုတ်ပြန်ရေးမြေသားတိုက်တာမှုများစတင်နေပြီးတော့ဒါနောက်ထပ်လည်းပေါ့နော်။အနေဒီငလင်နဲ့ပတ်သက်ပြီးတော့ဒီမြေပုံတွေကိုပေါ့နော်ဆက်လက်ထုတ်ပြန်သွားမယ်ဆိုတာလည်းဒါရေးသားဖော်ပြထားဖြစ်ပါတယ်။ဟုတ်ကဲ့ပါအဲ့ဒါအဲ့ဒီနောက်ပေါ့နော်ကျွန်တော်တို့ရဲ့အစီအစဉ်နောက်ဆုံးကာတွန်းတို့ကအစီဖတ်ပြဖို့အစီအစဉ်ကိုရောက်လာပြီပေါ့နော်အဲ့ဒီချိန်မှာကျွန်တော်ကတော့စန်တော်ချိန်တင်းစားမှာဖော်ပြပေးထားတဲ့ကာတွန်းတို့ကကိုကျွန်တော်ရွေးချယ်ပေးထားပါတယ်ခင်ဗျာရှုစားလိုက်ပါဦးဟုတ်ကဲ့ဒီကတုံးလေးနဲ့ပဲသတင်းစာပေါ်ကဖတ်စရာများအစီအစဉ်ကိုရန်နာမှာဖြစ်ပါတယ်။ DBB ကိုစောင့်မျှော်ကြည့်ရှုသူအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ကျေးဇူးတင်ပါတယ်ခင်ဗျာ။